စကိုင်းတိုင်းကလေးမြို့နယ်မှာကိုရိုနာဗိုင်းရပ်စ်ပိုကူးစက်နှုန်းများနေပြီ။ဇွန်လစန်းကနေအခုဇူလိုင်လစန်းအထိတလကျော်အတွင်းမှာသေဆုံးတဲ့သူအယောက်900နီးပါးရှိနေပြီလို့ RFA ကစုံစမ်းသိရှိရပါတယ်။ဇွန်လအတွင်းသေဆုံးသူတွေထဲမှာချင်းတိုင်းရင်းသားတွေက190လောက်ရှိပြီးမြန်မာတိုင်းရင်းသားတွေက100ကျော်ရှိတယ်လို့အခုဇူလိုင်လမှာ9ရက်အတွင်းသေဆုံးတဲ့သူ136ယောက်ရှိတယ်လို့ကလေးမြို့အခြေစိုက်ပရဟိတအသင်းတွေရဲ့စာရင်းအချက်အလက်တွေကိုကောက်ကရပြီးကလေးမြို့သားတယောက်က RFA ကိုပြောပါတယ်။ ဈေးလက်တွေကနေမျိုးပေါ်တော့တုံတံမှာလာပြီးတကြိုတဲ့သူတွေဟာပြီးကြတဲ့ဇွန်လတี้ยကကနေအခုဇူလိုင်လ6ရက်နေ့အထိလူပေါင်း9000ဝန်းကျင်ရှိတယ်လို့လဲအရဖက်အဖွဲ့အစည်းတစ်ခုရဲ့ခေါင်းဆောင်တယောက်ကပြောပါတယ်။သေဆုံးသူတွေအလုံးဟာကိုရိုနာဗိုင်းရပ်စ်ကြောင့်လို့အတည်ပြုထားတာမရှိပေမဲ့လို့ကိုဗစ် -19 ရောဂါလက္ခဏာတွေဖြစ်တဲ့အပြင်းဖျားတာအသက်ရှူကြပ်တာတွေခံစားရတဲ့အပြင်ဂျန်ယဲတမီသားစုဝင်တွေမှာဗိုင်းရပ်စ်ပို့တွေ့တာကြောင့် သိဆုံးသွားတဲ့သူတွေကိုလည်းကိုရိုနာဗိုင်းရပ်စ်ကြောင့်လို့ယူဆထားတဲ့အကြောင်းအကူအညီပေးနေတဲ့မြို့ကန်လူမှုအဖွဲ့အစည်းတချို့ကပြောပါတယ်။ဒီနေ့နေ့လေပိုင်းအတိကလေးတုတ်တန်ကိုရောက်လာတဲ့ရောက်အောင်14လောင်းရှိပြီးမေးသူချိုဆက်တစ်လုံးနဲ့မနိုင်မနှင်းဖြစ်နေတယ်လို့တကြိုပေးနေတဲ့ကလေးမြို့ကန်ကိုကျော်ထေးကပြောပါတယ်။မြို့မှာဆိုတော့ဒီရောဂါကပတ်သက်ပြီးတော့ဘောတော့ပြောလို့ဒီမှာလာပြီးတော့ဆေးရဖို့ကြိုးကို10ရက်ကျော်ဖြစ်နေတာဆိုတော့ဖုန်လုံးကပြုံးလို့ဖြစ်နေတဲ့အကြောင်းကိုကျတော့မှလူရှိရောဖုန်လုံးလည်းဆိုတော့အဆင်မပြေတာပါ ကိုလိုရှိ80ကျော်နေရအရှက်ကြီးနေတယ်တကယ်ကိုပူဆာနေရလာတယ်ဒီလိုဆိုလို့ရှိရင်မနေ့ကနေအခုတွို့တွေရောပါရပေါ်14ရက်ရှိသွားပြီကဒီကနေ့မနေ့ကဒီချိန်ထိပေါ့နော်တော့ကနေဟာနေ့နဲ့မှလာနေတာရှိသေးတယ်ဒီအပြင်ကရောသူ့ရောအကိုရောကြီးရရောအကိုတို့လည်းမလာစုပဲကဒီကိုတို့လည်းမှတ်လို့ရှိရင်ပေါ့ဒီနေ့ရောက်လာတဲ့ရုံလုံး14လောင်းဟာဘုရားဘာသာတုတ်တန်ကိုရောက်လာတာဖြစ်ပြီး အချာခရစ်စတန်တုတ်တံကိုရောက်တာတွေလဲရုပ်လုံး၁၀၀ကျော်လောက်ရှိတယ်လို့ပြောပါဗျ။မိဒေကျုပ်ဇက်တစ်လုံးတည်းနဲ့မနိုင်မနှင်းဖြစ်နေတာကြောင့်တချို့ဆိုရင်မြင်းမြှောက်ရတာတွေလည်းရှိတယ်လို့ကိုကျော်ထွေးကပြောပါဗျ။ပြီးကြတဲ့ဇွန်လနောက်ဆုံးပတ်ကနေစလို့လူသေးဆုံတဲ့နှုံးဟာဒီနေ့ကိုအယောက်20ကနေ30ကျားမှရှိနေပြီ။ဒီနေ့ထိသေဆုံနှုံးမလျော့သေးဘူးလို့လည်းမြို့ကန်တွေကပြောပါဗျ။ကလေးမျိုးအခုချိန်မှာတာမနိုင်စီမရတဲ့အခြေအနေရောက်နေပြီလို့လုံဂျုံရေးအမင်ဖို့လို့တဲ့မြို့ကန်လူကြီးတူအုပ်ကပြောပါဗျ။ လူတွေရောရောက်ဦးမှာမဟုတ်ဘူး။တစ်နေ့သုံးရသေးတာပဲ။မမေးရတဲ့အကူအညီရတယ်၊ကျွန်မကပြင်းပြင်းရတယ်။တို့လေးကိုရှင်နေမကောင်းတော့မနေရတော့။ကမ္ဘာလိုက်ရှင်ရချင်းရတယ်၊ဘာမှကာဝဲလို့မရတော့။ကိုဗစ်စင်တာတွေမှာလည်းဘယ်လိုမှချက်မရဘူးလား။ဖရိုက်ကဗလန္တီးယားအင်အားလည်းမရှိဘူး။အိုးဆုံးကိုပို့လိုက်ရတယ်။အဲ့ဒီအဆီးတွေတက်တာရှိတာအောက်ဆီဂျင်အဲဒီကတော့ကုတ်ရှားတာ။ဆေးထုတ်ရတော့လည်းဒီလိုပုံမှန်ပါပဲ။သူတို့ဘယ်လိုအပြင်းမအကြမ်းမကြည့်ရတော့ကိုယ်ကကိုယ်ဆေးကူခေါ်ပါဗျာ။အဲ့လိုဆေးတဲ့အောက်မှာနေနေကြတာ။ ဒါကြောင့်ကလေးမျိုးမှာအောက်ဆီဂျင်လိုအပ်မှုပြဿနာကြီးမားနေပြီ။အောက်ဆီဂျင်မရလို့အသက်ဆုံးရှုံးရတာတွေအခုချက်ပိုင်းမှာပိုတွေ့လာရတယ်လို့ဆိုပါတယ်။အရင်ကရန်ကုန်နဲ့မန္တလေးမြို့တွေကမှာယူလို့ရခဲ့ပေမဲ့အခုချိန်မှာတော့မှာလို့မရတော့တဲ့အခြေအနေနဲ့ရင်ဆိုင်နေရတယ်လို့လည်းသူကပြောပါတယ်။အခုဆိုရင်အောက်ဆီဂျင်ဟာပြီးခဲ့တဲ့သတင်းတစ်ပတ်လောက်က55လီတာဆန်တဘူးကိုကြံ့ငွေတစ်သိန်း3000လောက်ရှိခဲ့ရတာကနေအခုချိန်မှာတစ်သိန်း8000လောက်အထိတဘူးကို9000လောက်ဈေးတက်နေပြီ။40လီတာဆန် ပူ ਜੀ တစ်လုံးဟာလေနှစ်သိန်းခွဲကနေသုံးသိန်းခွဲအထိဈေးပေါက်နေတယ်လို့ဆိုပါတယ် oxygen လိုအပ်တဲ့ပြဿနာတွေကိုဖြေရှင်းနိုင်ဖို့အလူရှင်တွေရဲ့ထဲဝင်ငွေတွေနဲ့ဒီနေ့ကို40လီတာဆန် oxygen ဘူး50ဝန်းကျင်လောက်ထုံနိုင်မဲ့ set တစ်လုံးကိုတပ်ဆင်နေပြီ။ဒီရသက်တပတ်အတွင်းလေပတ်နိုင်ဖို့မျိုးကန်တွေကခံမှန်းထားပါပဲ။ဒါမှမဟုတ်ယောဂလက္ခဏာပြင်းထန်သူတယောက်ကဒီနေ့ကို40လီတာဆန် oxygen ဘူး6လုံးကနေ7လုံးထိအသုံးပြရသလိုကလေးမျိုးမှာဒီနေ့ကို40လီတာဆန် oxygen ဘူးပေါင်း1000ဝန်းကျင်လောက်လိုအပ်တာကြောင့်အခုတပ်ဆင်နေတဲ့ oxygen set ဟာလိုအပ်ချက်ကိုအပြည့်အဝဖြည့်ဆည်းနိုင်မှာမဟုတ်ဘူးလို့လည်း ကိုကြီးပေးနေတဲ့မြို့ကံတွေကပြောပါတယ်နေအိမ်တွေမှာဆိုရင်လဲကိုနီးကိုဟန်နဲ့ကူးတနေတဲ့လူနာရှင်တွေနဲ့လူမှုအဖွဲ့အစည်းတွေကအောက်ဆီဂျင်ဘူးရဖို့ခက်ရခက်စစ်ကြိုးပမ်းနေရတာကြောင့်အောက်ဆီဂျင်ဟာရေထက်ရှားတဲ့ပစ္စည်းတစ်ခုဖြစ်လာနေတယ်လို့အမည်မပေါ်လို့တဲ့ကလေးမျိုးကံတယောက်ကပြောပါတယ်အောက်ဆီဂျင်ကအခက်အခဲဆုံးမဆွေသက်ရှားတယ်ဒီမှာကျွန်တော်တို့မနက်မိုးလင်းတဲ့လူနာရှင်တွေကလက်ပတ်ရှားဆိုင်တိုင်းမှာဟိုဒီပရဟိတတွေနဲ့မှဖက်တဲ့အောက်ဆီဂျင်ဘူးတွေရလုံရရဆိုပြီးတော့အဲ့ဒီမိုးလင်းတဲ့ လူနိုင်အင်းဒေးမှာတယောက်ခတ်ပြီးတော့အောက်ဆီဂျင်တောင်းယူရတဲ့ပြေမျိုးလုံးဖက်ပါဆန်နေရတာအဲ့လိုဒီနေ့ပြောပါပဲကလေးမျိုးမှာသေဆုံးနှုန်းမြင့်တက်နေတာဟာမျိုးကွဲဗီဇကြောင့်ကိုရိုနာဗိုင်းရပ်စ်ကြောင့်ဖြစ်နိုင်ပေမဲ့မျက်မြင်တွေ့နေရတာကအောက်ဆီဂျင်ရှာမရတဲ့ပြဿနာကြောင့်ဖြစ်တယ်လို့လည်းသူကပြောပါတယ်အဲ့ဒီပြင်ဆီအောင်တဲ့ဂျမိုင်ဝန်နဲ့မရှိတဲ့ပြဿနာကလည်းကြီးမားတဲ့စိန်ခေါ်မှုတစ်ရပ်ဖြစ်နေတယ်လို့ဒေတာကန်ကပြောပါတယ်အခုလိုလူသေးဆုံးနှုန်းမြင့်တက်နေတဲ့အခြေအနေကိုသက်ဆိုင်ရာကဘလို့ဂံ့တွေ့ဖြစ်ရှင်းနေတယ်လဲဆိုတာ ကလေးခိုင်ရင်ပြည်သူကြားမှရေးဌာနဒုတိယဦးစီမူဒေါက်တာဝင်းချိုချိုအောင်ကို RFA ကတယ်လီဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ရမှာဖြေဆို့ဖို့ညှင်းဆံပါတယ်။ဟာပြောပြခွင့်ရှိရှင်းကျွန်တော်ခိုင်ဦးစီမူမဟုတ်ရှင်းကျွန်တော်ဒုခယာရင်မှာခိုင်ဦးစီမူဟာကိုဝါဆေးကုမာရှိနေလို့လေနော်ကျွန်တော်တော့ပြောခွင့်မရှိရှင်းဟုတ်ဟုတ်ကဲ့အခုတော့သူဘီမကားတော့မနိုင်ရုံနဲ့လို့ရှင်းဆက်လို့တော့မရအောင်ထဲနဲ့အခုလော့ဆဲတော့လေနော်သတိတိုင်းကလေးမြို့နဲ့နည်းမြခြင်းဆက်ဆက်နေတဲ့ချင်းပြင်းနေမှာတော့ စူလိုက်လန်းငါးရဲမနေ့ကတွန်းဆန်တဲ့ဖလန်းမျိုးတို့မှာကိုရိုနာဗိုင်းရပ်စ်ကြောင့်တယောက်စီတည်ဆုံးခဲ့ပြီးတလကျော်အတွင်းတည်ဆုံးတဲ့သူ58ယောက်ရှိနေပြီလို့အဲ့ဒီမျိုးတွေက bright တာအဖွဲ့တွေကပြောပါတယ်။မနေ့ကတည်ဆုံးခဲ့တဲ့သူ၂ယောက်ဟာအသက်60ဝန်းကျင်အမျိုးသားတွေဖြစ်ပြီးရောဂါအခံရှိကြတယ်လို့ဒေတာကန်တွေကသိရပါတယ်။တွန်းဆန်မျိုးတွေမှာတလကျော်အတွင်းကိုရိုနာဗိုင်းရပ်စ်ပိုးထွက်တဲ့သူ6700ယောက်ရှိပြီးတည်ဆုံးတဲ့သူ20ယောက်ရှိလာနေပါတယ်။ ဖလန်းမျိုးပါလေတလားကျော်တွင်ဇူလိုင်လ5ရက်မနေ့ကအထိကိုဗစ်အတည်ပြုလူနာ356ယောက်ရှိပြီးသေဆုံးတဲ့သူ36ယောက်ရှိနေပါတယ်မြန်မာနိုင်ငံမှာတရက်ရလှိုင်းဖြစ်ကြတော့ပြန်ဖြစ်လာတဲ့ကိုရိုနာဗိုင်းရပ်စ်ရောဂါပေါ့ဟာအိန္ဒိယနိုင်ငံကနေတဆင့်ကူးဆက်လာတာဖြစ်ပြီးမေလာဇန်ပိုင်းကစပြီးတော့ချင်းပြည်နယ်တွန်းဇံမြို့နယ်ကနေပိုးဆတ်တင်ဖြစ်ပွားကြရတာကနေကျန်တဲ့မြို့နယ်တွေကြည့်ရတဲ့စီကူးဆက်ပြန့်နှံ့လာတာလို့ဆိုပါတယ်မြန်မာနိုင်ငံမှာကိုဗစ်19ရောဂါဆတ်တင်ခဲ့တဲ့2020မတ်လကစလို့ เมื่อ2021เดือน5เนี่ยมีการที่ตะเนจอตรึงป I mean, okay. ูกู้เศรษฐกันอยู่36,000จอရှိပြီเตဆုံးຫນတ်သူสุစုပေါင်းก็3,400จอရှိတယ်လို့စစ်កောင်စီလက်ออกခံចမ်းမာယင်းねအာက္ကစားဝန်ကြီးဌာနရဲ့နောက်ဆုံးထုတ်ပြန်ကြမ်းမာဖော်ပြထားပါတယ်ကျွန်တော်ကနေရင်จอပါอเมริกันပြည်သူ့วอชิงตันดีซีก็နေသတင်းဖေးပို့လိုက်တာပါခင်ဗျာ